来个拉一大，嘿，老蒋来大，那我开来点吧。进屋去吧。哎呦，我去！快点，快点，快点！谢谢，谢谢，谢谢，谢谢！我去哪里？我去哪里？我去哪里？哎呦，去哪里？快点，快点，快点！不用，不用，快点，快点，快点！快点，快点！这下对了，这下对了，嗯，
မင်းကငါအတန်တန်ဆုံးသွားတာမင်းကခွင့်ပြီးတော့ခြေတော့ဆိုတယ်ဟမ်မင်းကဒါမျိုးလုပ်ပါလေလို့မပြောရဘူးဟမ်ပြည်ထားရေးလက်ဆက်တော့ပြောဒါတင်တန်းဆိုစီကရှိရစီကလေးလူကြီးတံမို့စီကဖောက်လို့ဒီနားပြောက်သွားတဲ့မြမာတွေရှိတယ်နားလေဆရာရဲ့ဟိုဒါလေးလောက်တာလည်းပဲဒီနားပြောက်လို့ဒီဖြစ်သွားလို့လားဟာဖြစ်တာရောမြင်ရတယ်ဒါအမိုက်ကစားပြတ်တက်ပြီးတော့ဆိုတာအဲ့ရစားဟုတ်ပြီတော့ငါလေးกว่าဟိုမင်းတို့ကသူငယ်ဆိုတော့ပမာတော့ရှိပြီဒီလိုစီတော့မရပါဘူးဆက်တော့ရှိတော့တာဒါပေမဲ့ဟိုငါကြီးတဲ့ကူလေယာဉ်လေတဲ့ကူပမြအောင်လို့မင်းတို့ကလုပ်ပြီဒီတော့ဆရာတို့ကျွန်တော်စုံမဖို့ခေါ်လာတာစကောဘုံကြီးရှုရမှာပေါ့ဟဲ့စကောဘုံကြီးရပြပေါ့မင်းတို့ကလည်းပေါ့မင်းတို့ကစကောဘုံနဲ့ပြုတ်ပိုက်ပြန်နေတာဒီမြို့ပါနောက်ဆုံးဝင်နေပြီလေနောက်တစ်ခါဆိုရင်ဒီချက်ပို့ပြီးတော့မြို့ပါကြည့်ပြီးပေါ့ဟုတ်ကဲ့ပါဆရာနောက်ဆိုရင်ကျွန်တော်တို့ဖြစ်ဆရာကိုကျွန်တော်ခင်ပေးပါတယ်ဟုတ်ကဲ့ဆရာရှိတယ်ခင်ပေးပါမယ်啥子这个抓大家吧。我也不知道。真的是。嗯。真的是。哎打算这边。六十来口。完结了。什么你六十来口的哦哎没有我的我的加一口的加一口的。嗯。我的我的什么名字好的好的。你一个人吗？我这边是多嘛，那边有人。嗯，你也有干嘛的呀？过路车的最少的，但是心情不好的，你别了。嗯，就那嘛，三天的节目里，虽然没啥的细节，哎，像我老老的什么的，不如别去多了嘛些。嗯，估计公共看到细节了。老大哥，你那这边你知道吗？哦哦不，是啊，我应该在里面，然后那个啥考出来。好嘞，你怎么？你要把你怎么考出来那天？那我啊，老不里面，然后那个啥考出来听。不要，你好心情多，没给啥，你好心情多。哦，就那是啊，蛮心里多的，有实力多的，实力多的，实力多，是吧？现在你要对嘛来，就在里面，然后那个。你要不就不要再弄了。好，一家人们老干的，你还把生意搞成这样，那必须要。是啊，哎，兄弟不聊啊，对方表露一下的。你也不表嘛，不嘛干的呀。快点，你还有兄弟吗？老实卡，有多少多少？给俺洗干呀，干净。好，不行。怎么天天晚上老忙的？Thank you.
我你。เสียมาไปยูโซ่เลยไม่ได้ติดคันเนี่ยจนอคันเนี่ยพอไปเปลี่ยวตัวแล้วก็พูดว่าเอ๊ะนี่ไม่เปลี่ยวเนี่ยพอไปจะรู้อยู่ว่ารู้เสียเลยนี่ก็คันเนี่ยล่ะนี่น่ะสุดนี่ก็คันเนี่ยคุณน่ะนี่ต้องอย่างนี้ต้องอย่างกว่าจะมาพอไปเปลี่ยวต้องแล้วส่วนเนี่ยเสียมาไปเราก็จะเสียเสียมาไปชิมมาคุณน่ะจนไม่คันเนี่ยแต่คันเนี่ยจนว่าพอไม่ใช่จนรู้นี่อะไรไม่ได้ไม่รู้เลยฉันทำอะไรไม่รู้เลยฉันทำอะไรแกอยู่อย่างจับไม่ได้มาเจอแล้วมาบอกไปอย่างนี้ช่วยยังบอกไปนี่เราไม่มีวุ้ยเจ้าที่เรื่องนี้ที่เราบอกไปจะมาจุดไหนไว้ล่ะเจ้าน่าแค่เราหลับเราสู้หลับไม่หลับไม่ได้ที่เราไม่มีเวลาไม่หลับอะไรจะมาบอกเจ้าแกนี่ใครที่นี่จะไม่ได้กับเราบอกไปจุดไหนจุดไหนที่เราไม่ยุ่งเจ้าที่เราไม่ยุ่งจะแค่ยุ่งเจ้าบอกนี่ไม่ยุ่งสุดเลยเจ้าไม่รู้หรอกจิโร่ไม่รู้หรอกผมงงเลยแกมาเลยจิโร่ยังไม่รู้เลยไม่เอาไม่ชูสุดหรอกที่ก่อนมาเนี่ยโอ้ยแกเล่นรถบอลที่มาเนี่ยเสียใจมากเลยจิโร่ยังไม่รู้หรอกแกมาบอกไม่รู้หรอกยี่นี่จิโร่ยังไม่รู้เลยยี่นี่เราก็ไม่เห็นเดียวไม่เราจะไม่รู้เลยไม่ได้แกไม่รู้ยูสุดไว้เดียวไม่รู้หรอกมาชิเลสองดอกคาเฟ่ดิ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 สองดอก你是啊，哈，不是不是这样子。这有点。你哭啦？你这哈不对。这不叫罗密欧。你应该得有钱啊，没有？你搞黄金的呀？这不叫罗密欧。真的？真的？你有没有钱啊？你马路西干的？马路西干大爷是吧？你搞，我哭不哭？我哭过一年了，我都忘不掉，一直在搞。别胡说嘞！不，再打白光，姐，哎我，啥子也来不及了。哎呀，快吧，别管了，咱得赶紧过去。什么东海？我什么东海呀？你，哎别，咱打的慢打咯。慢慢，我们跟老刘跟谁不打架？他那现在可以。啥我不得呀？我操！啊！姨妈，你们要必须的，人家水里头太怕，知道吗？姨妈，道路嘛，标嘛清，路嘛清。是呀，那边我听说过两回了，你看过，你看路嘛？没有，我没上过路的。你叫我妈，妈丢了，我丢，咋办？你妈妈的路都快到我们那里了。俺们不要这些了吧？你不要这些了，咱们跑不了，都快到我们那里去了。
။ငါတို့ကအဲ့လိုဖြစ်စေချင်တဲ့ဆန္ဒမရှိဘူး။ငါတို့ကပြောစေချင်တာလည်းရှိတယ်။ငါတို့ကအဲ့လိုဖြစ်ပါစေဆိုတဲ့ရွေးချယ်တာပါတော့မရှိဘူး။ဒီမှာရွေးချယ်မရှိဘူးလေ။ကိုနဲ့နေခန်းထဲမှာသွင်းနေစားရကြည့်လေ။သူများတို့ကတည်းကငါနဲ့ရုံတုံသွားပဲ။ဘယ်တော့ဆင်းနေလဲ။ဒီရဲ့ငါ့မစားဘူး။ယူ။လုံလာပါပြန်မယ်။ဒီလုံကတော့ပြန်လာလေဆိုတာကနေတဲ့အချိန်မှာတို့ကြာတယ်။ဒီတင်တန်းပြီးသွားပြီဆိုရင်တို့ကတော့ပြေးကြမှာပေါ့။တို့ကပြေးသွားကြ။အဲ့တော့တင်တန်းတဲ့အချိန်လေးမှာတင်တန်းပြီးသွားရင်ဇီရဲဆိုတဲ့ကောင်ကိုရေးနေတတိရတယ်။ငါပြောတယ်你这个是哪里？你那边是哪里？哪里？是，你妈是南山，南山你娘也是南山。是啊，我听过的。你有吧？有吧？ဘာလို့မဟုတ်တယ်ပြောတာ။မင်းမရလဲကွာ။ဒီမှာအပြင်မှာမိုးရွာတယ်။အပြင်မသွားကြည့်လို့အခန်းထဲမှာဝင်ထိုင်နေတာ။နော်။မဟုတ်တာကိုရွေးလို့ရတယ်။မဲ။ကြောက်ကြရည်ညင်းမိတယ်။တော့မအစိုးရလာတယ်ဆိုတော့မကောင်းကြံတော့တယ်လား။ဟမ်။ဒုက္ခပဲကွာ။ဘောကောတန်းထဲမှာစိုးရွှေထတယ်တော့ပြောရမယ်ပြောရတယ်။အဲ့တော့မင်းတို့နေရာကမင်းတို့မကောင်းကြံတာ။ဟမ်။တခါတည်းကိုအခန်းထဲမှာစိုးရွှေလာတာဘာမဟုတ်တာလုပ်ကြအောင်ရှိကောဘာမှမလုပ်ဘူး။ဦးနေတာဘာလို့ဟုတ်လားအဲ့ဒါဒီပါအမေကပြောအနာကတာဟိုငါမင်းတို့ကပြောပြောတယ်ချင်းတော်နေဘာလို့ပြောတယ်ချင်းငါတို့ဘယ်လိုခုညီတောင်းလို့ပါညီတောင်းလေမတော်အေးငါကညီပြရတယ်ခုညီတောင်းဟုတ်ဘူးဒီဟိုကပါဟိုငါဒီတန်းလေးကတယောက်တော့ကြိုက်ဟာမင်းကအေးဒီတန်းလေးကတယောက်တော့ကြိုက်အေးဟာဘယ်လိုမင်းဘယ်လိုရှိပါလဲဒီတန်းလေးကချောဆုံးအလားပဲမင်းရတယ်ကွာရောက်ကြချင်းချင်းတော့မလုပ်ဘူးမပိတ်တာလည်းပိတ်တယ်ကွာဒီလေးတို့ကြောက်ရတော့အချက်ကောင်းတယ်မင်းကကြိုက်ကြတာတော့တော့မဟုတ်တော့ရောက်တယ်ကြိုက်မဟုတ်ဘူးငါကတော့တိုင်းနေတယ်ပြောတာကွာဒီတော့တာကွာကိုယ်ကလည်းပြောပါဦးကွာကွာဒီထဲမှာကိုယ်ကဒီချက်နဲ့ပေါ်မှလေးကြီးကြီးကြိုက်တယ်မင်းကအဲ့ဒီကားကယူယူဟုတ်တယ်ကြိုက်ခိုင်းလို့ဒီနိုင်တာကွာဒီနိုင်တာအမှန်တည်းမင်းပုံစံနဲ့ကွာလင်းကိုမတတမလန်းပါလေကွာဖြောက်သွားမှနေလိုက်ပါဘာဒီနေနေဒီရဲ့ဘာလို့ဖြစ်ကြုတ်တယ်ဆိုင်ဘာနဲ့ဆိုင်ကြုတ်တယ်ဘာနဲ့ဘာနဲ့ဆိုင်ကြလို့အလုံးအလုံးနဲ့လည်းဆိုင်တို့အလုံးကဒီလိုပြရလားကွာအစိုးရကဒီလိုပြရတာအားနဲ့ကွာတော့ပေါ့နော်လုံးနဲ့လည်းဟာလားကွာဒီကွာဒီကွာเออมีอะไรเกี่ยวอะไรเกี่ยวกับผมติดว่าผมว่าโหนะเนี่ยเรามีนักวิชาการอะไรติดเนี่ยอ้าวปอกไปแล้วตัวยาติดเข้าไปดิตายีปีไล่อ้าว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 อ้า
没啥的，打工回去吧。你们有吗？你们有没有了解？哦，那我来看看。
Thank you.
kau weh. Tidak. Jangan acung kau sih dia lah. Kita cium. Buah buah. Hei. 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 อ่ะเราโยนเนี่ยดิโดดโดดจันทุนี่แหละจันทุนี่เดี๋ยวจะไม่จันทุเลิกเลยโดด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 โด
တော့မင်းကတော့ကဟိုဒီကောက်လို့မျက်နှာကွက်ကြည့်လို့ကွာမျက်နှာကွက်တော့မင်းကတော့မျက်နှာကွက်ကြည့်လို့ဟိုက YouTube ကပြန်ကြိုက်တယ်ဆိုတော့တော့စာတန်တော်တော်တက်နေပြီနော်ဘယ်တော့ဒီကတော့တင်ပြမှာတော့ကွာဒီကူလေးနဲ့လည်းဆိုရတယ်ဟဲ့我就知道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 我就知好了，菩萨，干嘛？我不想嘛。啊！哎，我们这也过年。啊！对，过年嘛，多好。不要，那两米多，贵。我靠，妈的，妈，我又不来一了，真的。谢谢。嘿嘿嘿，没人管。你哪里有病？你今天你怎么？多好。有我的钱这么给你不能压完了一万还听一遍了那对你应该压一下你这样压给我呀我不知道啥目标我啥没点啊你我在那边看看了哦一万嘞我拿着拿着我就拿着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 还有没有来着记住啊哪里我在家里。啊你也很好在这里。对。哪里我在家里记得了记得了。我今天就到你避开了。你光帮助我的嘞。我不帮助见了他了。没见毛乌没见毛乌。对没毛乌。公主不帮助的不。我拿鞋子拿到毛乌嘿拿鞋子拿到毛乌。啊啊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 ，明天就要炸了，明天，要包来不来哟？小妹，这个事不好办。好办吗？你还在等着哪里哟？谁要是想跑了，这我可是要哭死了。啊，他没有跑了，我们俩去吧。这个事呀，我的呀。有我几岁是在上这种病有我几岁是在上里面的就算没事都没事有我那个病啊哎呀有原来就算没来的
好了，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 
ကျွန်တော်တို့တွေ့တိုင်းအဲ့စကားကဘာပြောနေရ။ဟိုတခြားစကားကိုမရှိတော့ဘူးတာ။မင်းကလည်းဒီလိုပြော။ကျွဲပါတော့။မင်းကဘာလို့ခလာကသွေးလို့ဖြစ်။အော်။ဒီစီဒီစီဒီပြောတော့ဒက်ဆုံးလိုက်ပါဆရာ။ဒက်ဆုံးလိုက်ပါ။ဦးစကားပုံလေးနဲ့ပြောနေ။ကျွန်မအတိုင်းချင်းရှိပြီလို့။အေး။
ဆရာမအားလာလို့မင်းတို့ကခဲ့တယ်ဟုတ်လားအတန်းရမှာမင်းတို့မင်းတို့ဘာမှမထုတ်လိုက်ဒါအတန်းရမှာဆိုလို့မင်းတို့ကနောက်ဆုံးမတည်းလို့ထုတ်လိုက်အခုနောက်တစ်ခါမင်းကဒီပြစ်မှုကိုပြုတ်လို့လေမင်းတို့ကဒီခါတော့ခုလိုလို့ပြင်းပြင်းထန်ထန်မင်းတို့ကလည်းရည်ရည်လို့ပါဆရာမင်းဒီနေ့ဆက်တော့တင်နေတာကွာကြည့်လေမဆရာချက်တော့ကြောင်းတော့မထွက်ပါနဲ့ဆရာရဲ့ချက်တော့မလေးအဖေအမေမရှိတော့ဒီနေ့ရတော့ဆရာမလေးတိတိပြောလေဘုရားတော်တို့ချက်တော့ပြရတာပါချက်တော့တိတိတော့လက်ရှိတော့ဘုရားရဲ့အစေကအစိုးကအနေကအရှိကပြစ်လို့ပြတဲ့တော့လည်းအရမ်းပါရဲ့ကျေးဇူးတင်တယ်ဘုရားတော်ပါရဲ့ကျွန်တော်တော့ပါပါရဲ့ဆရာကျွန်တော်ဒီအခုလိုလုပ်တာအခုလိုပြောနေချင်တဲ့စကားတွေပါတခြားပါရွေးချက်မရှိပါဘူးဆရာရဲ့ဘုရားပါဒီပြောစေချင်တာတစ်ဖက်သားဒုက္ခရောက်ပါမိကတော့ဆင်းနေတော့ဒီနေ့ဆရာရဲ့ကျွန်တော်အလုပ်ရရဲ့မကြည့်ပါဘူးကျွန်တော်ဘာမှမပြောရလို့အားလုံးပြောကျွန်တော်တို့ကိုယ်ပြီးတော့ဖန်တီးနေရတာပါဆရာရဲ့အားလုံးဒီကနေ့ကဘယ်စနေစမ်းတာမရှိပါဘူးဆရာရဲ့ဆရာအခုဒီနေ့ကျွန်တော်ကြီးရမြန်မာပြည်ချုပ်ပြီးတော့သူ့ဘာအရှိုင်းဘီယောဂပြင်းပြီးဆရာမရဲ့ကျေနပ်တကယ်လို့ဒါတိပောင်းနေဆိုရင်ကျွန်တော်ဘယ်လိုအကူပြီးနေရမှာလဲကျွန်တော်ဒီပညာလေးတက်မှာကျွန်တော်ဒီဘောက်ကမှာအသက်ဆက်ရှင်ကိုရပါဖို့ပြောင်းနေဆရာကျွန်တော်ဒီကနေ့မတော့ပါနဲ့တော့ကျွန်တော်ဒီကနေ့တော့ပြောရင်ကျွန်တော်ဒီပညာတက်မှာပုံတော့ဒီပညာမတဲ့ဒီလိုကမ္ဘာတက်တဲ့ချိန်ကတော့ဘုရားမရှင်တော့ဘာမှမပြောနိုင်တော့ဘူး။ဘာမှမပြောနိုင်ဘူး။ဘာကြည့်ကြတာဘုံမျိုးလဲတော့ဘယ်။ဆရာဒီလိုဖြစ်ဖို့ဝန်ခံပြီးရဆရာရဲ့သူကလည်းကျွန်တော်တို့မဖြစ်တာ။ဘုရားရယ်ကနာဆရာဖြစ်ပါဆရာရဲ့။အဲ့တော့ဆရာရဲ့ဒီတစ်ခါလေးနောက်ဆုံးနေနဲ့ဖွင့်လို့လိုက်ပါတော့။ကျွန်တော်လည်းကြားရတော့ကျမအားမခံပါနဲ့။တော့မဖြစ်စရာပါဘူး။ဟုတ်ပါဘူး။ဘာလို့ပါလဲဆရာ။ဆရာမထုတ်ပါနဲ့လို့။ဘာမှလို့တောင်းဖို့ခံနေဆိုတော့ကျွန်တော်ဒီမှာတော့ဖွင့်လို့ပြလိုက်ပါမယ်။ဟုတ်ကဲ့ဆရာ။ဘာလို့လဲဆိုတော့ဒီကိရိယာတင်နာမှာလည်းစတော်ဆုံး။ဟုတ်ကဲ့ဆရာ။ကျွန်တော်ကတင်နာနဲ့မှာပြရှွှွှောင်းတော့နေတော့သူ့ရဲ့အောင်မြင်မှုလမ်းကြောင်းကိုရွေးကောင်းပါရင်ဟိုနောက်တစ်ခုမဖြစ်တင်တာလည်းဖြစ်တော့မှာ။အဲ့ဆိုရင်တို့ကျွန်တော်စစုံးပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဟုတ်ကဲ့ပြောရမယ်ဆိုရင်မကုန်းကတောင်ကြောင်တတိလုံးပုတ်ဆရာကျွန်မအတန်းကြီးရှိသေးတယ်ဆရာစကားပုံလေးနည်းနည်းတော့တော်လိုက်တော့လို့ဟုတ်ပါဘူးအဲ့ဆိုကျွန်တော်စကားပုံကိုပြောတော့ဟုတ်ကဲ့သူတယောက်တည်းအတွက်တခန်းတိတ်ခါကြမှာဆိုလို့ကျွန်တော်အခုစေတနာကောင်းကိုပြောတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျွန်တော်လည်းပါဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုရင်ကျွန်တော်ခေါ်လိုက်ပြီနော်ဟုတ်ကဲ့ဆရာမခေါ်တော့ပြောစားတယ်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါကျေးဇူးတင်ပါပဲဆရာဆရာကျေးဇူးတင်အသက်လုံးမပြေပါဘူးဟုတ်ပါတယ်ဟုတ်ပါတယ်နောက်တစ်ခါမလုပ်နဲ့ဆရာရှိမှဆရာမအားမခံနဲ့နော်မင်းကလည်းမအောင်မျက်နှာပဲပြည့်တယ်ဟုတ်ပြီဟုတ်ပြီဆရာကွင့်ပြီပါဟုတ်ပါခွင့်ပါ